ကျေးဇူးပါဒေလီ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 ကျ
ီမှာသွားဆော့မယ်တဲလေးအသာဘာမှမဖြစ်စီအောင်ဘဖေးတာဝန်ယူတယ်နော်ဘဖေးတဲလေးကအသက်12နှစ်ဆိုတော့ဒီ sunscreen ကိုမလိမ့်ခင်မှာ collagen ပါတဲ့ moisturizer ကိုလိမ့်ကုန်လိမ့်ပြီးရနော်ဂျန်နက် skin care တွေကမလိုဘူးဘဖေးကိုယ်တိုင်လိမ့်နေတဲလေးကိုနော်ဘဖေးလေးအသားကြီးလုံးဝမပြည့်စည်စေရအဲ့ဒီအောင်လေးကိုလိမ့်တော့မယ်ဆိုရင်ဒီလိုလေးလက်ခုံလေးပေါ်မှာဒီလိုလေးနှိမ့်တယ်ပြီးတော့ဒီမြဲမျက်နှာအသားရေးဆိုတာအရန်နူးညံ့တယ်လက်နဲ့အရန်ကြီးကြမ်းကြမ်းကြီးဖိပြီးမပေါ်ရအောင်အာလီယာကောလာဂျင်ပါတဲ့ moisturizer လေးပါတယ်လေဒီလက်ကကြမ်းပေမဲ့လေလေးပဲပေါ့ပွားလေးလေးမြင်နော်တဲ့နော်အဲမိလေးကိုယ်တိုင်လည်းပေါ့ပွားလေးပို့ရမယ်ပြီးတော့မျက်နှာကိုဒီလိုအောက်ကိုဆွဲမချအောင်စကင်ကဲလေးနဲ့ဆိုတာဒီလိုမျိုးလေးအပေါ်လေးကိုနော်ဒီနော်မျက်တွင်းလေးဆိုရင်အပေါ်ကိုဒီလိုလေးလင်းရတယ်သမီးဒီအရကိုကြတော့လေညအိယာဝန်ခံနေကြရင်မျက်နှာတက်ပြီးတော့ဒီမာချာရိုက်ဇာတစ်မျိုးပဲလေးနော်တဲ့နော်လေလေးရဲ့အသားရေလေးကအမြဲတမ်းစူပြီးတော့လှတယ်နော်ဒီနော်ဒီ sunscreen ကကြတော့သမီးရဲ့SPF 50 round bar လိမ့်ပြီးသွားရင်အသားလေးရနေအေးနေတာသမီးရဲ့သူကအသက်၄နှစ်ကနေစပြီးလိမ့်လို့ရတယ်တဲ့လေးရဲ့နော်သမီးနော်အသားရည်ကိုအေးမြစေတယ်ဆေးခြင်းကတ်ခြင်းမရှိဘူးသမီးနော်ဟုတ်လားအေးလားအေးအေးဒီအဲ့တော့သမီးလေးတို့ကိုဗျာတည်တည်ချာချာလေးစီစဉ်လာပြေးတည်တာပေါ့ဘေးကလည်းသမီးလေးကိုအသားပဲမင်းစေချင်တယ်ကလေးရဲ့နော်တဲ့နော်ဘလို့နေလဲတဲ့လေးမျက်နှာအေးအေးလေးဖြစ်တာအေးအေးလေးနော်သမီးအရင်ကောင်းတယ်နော်သမီးနော်ပူလဲမပူလေနော်ဟာโอเคအဲ့ဆိုရင်ဘေးကိုသွားကစားမယ်အဲ့တော့သမီးလေးကိုဘေးကတခုမှားခြင်းတယ်ဟုတ်သမီးလေးရဲ့အသက်အရွယ်မှာကြာတော့ဘေးပြောတယ်ဒီ moisturizer ရဲ့ sunscreen ရဲ့လင်းရပြီဒါပေမဲ့တစ်ခါတလေမြန်သမီးလေးမျက်နှာကဝက်ချံကလေးတွေထွက်လာမယ်ဆိုရင်ဒီမှာ anti acne cream ဒီကောင်လေးရသမီးလေးဝက်ချံထွက်တယ်ဆိုတာနဲ့လေဝက်ချံအပေါ်လေးမှာဒါလေးကိုတို့လိုက်တို့လိုက်တာနဲ့မနှက်ဆိုပျောက်သွားတာအရင်ကောင်းတယ်အဲ့၃မျိုးဆိုရင်သမီးလေးကလုံလောက်ပြီမှတ်ထားနော်ဟုတ်ဒီရဲ့ skin care နာမည်လေးကဘာလို့နာတာနာတာ yes အဲ့တော့ဖေးတို့သွားဆော့ကြမယ်